င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မတီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်တို့ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မတ်လ18ရက်နေ့မှာကြက်ရောက်တဲ့ဝင်းနေရှင်များကတော့စောမြို့မှာအေးအေးနိုင်ရွှေဘုံမြို့မှာဦးအောင်ခိုင်ကံကောမြို့မှာခင်မိုးတီရာဖလန်းမြို့မှာမိုင်တိန်တိန်မုံမိတ်မြို့မှာယူယူဆိုရင်ကြောက်ဖြူမြို့မှာညူပေါ်ထုံရန်ကုန်မှာနေကြီးချမ်းမြေမော်ချီမှာကျူစပေးအတူတူတို့ပဲဖြစ်ပါတယ်ဒီကနေ့မတ်လ18ရက်နေ့မှာကြာရောက်တဲ့ဝင်းနေရှင်များကြည့်ရှုနားဆင်အားပေးနေကြသူများအလုံးအပေါ်အဖဘုရားသခင်ရဲ့ကောင်းကြီးတော်များစားတဲ့တဘူတို့၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်းပေးတည်တယ်ရှင်မန်တိန်တိုက်ဒီဆိုထားတဲ့ငွေဆုံးသောငါဤအညီကိုဆိုရဲဓမ္မသချင်းကိုတင်ဆက်ပေးလိုက်ပါတယ Yeah.
ဝါရင်ကာလာစတုထတနင်္ဂနွေနေ့ရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီးကိုအခန်းငယ်၁မှ၄၁တိုင်ယေရှုသည်ဖြတ်လျှောက်သွားတော်မူစဉ်တွင်မွေးရာပမျက်မြင်မြင်သူကိုတွေ့တော်မူ၏ကိုတော်ဤတပည့်တော်တို့ကလည်းရာဘီဤသူဤမွေးရာပမျက်စိမမြင်ရခြင်းသည်သူအပြစ်ပြုခြင်းကြောင့်ဖြစ်ပါသလားသို့မဟုတ်မိဘများအပြစ်ပြုခြင်းကြောင့်လောဟုမိလျှောက်ကြ၏ထိုအခါယေရှုက၎င်းသည်သူအပြစ်ပြုခြင်းကြောင့်လည်းမဟုတ်သူမိဘများအပြစ်ပြုခြင်းကြောင့်လည်းမဟုတ်ဘဲဖျားသခင်ဘုန်းကုံတော်သည်သူ၌ထင်ရှားစေမိအကြောင်းသာဖြစ်သည်ငါကိုဆေလွတ်တော်မူသောသူ၏အမှုတော်ကိုနေ့အချိန်၌ရှိရင်ငါတို့လှုပ်ဆောင်ကြရမည်မိသူမျှလှုပ်ဆောင်နိုင်မိညအချိန်သည်ကြာရောက်လာလိမ့်မည်ငါသည်ဤလောက၌ရှိသမျှကာလပတ်လုံးလောကီအလင်းဖြစ်၏ဟုမိန်တော်မူ၏ဤသို့မိန်တော်မူပြီးနောက်ကိုတော်သည်မြေပေါ်သို့တွေးထွေး၍ရှွတ်လုပ်ပြီးမှမျက်မြင်သူ၏မျက်စိကိုရှွတ်နှင့်လူးလျက်သူအားတွား၍စီလွန်ရေကန်တွင်စစ်ကြောလောဟုမိန်တော်မူ၏စီလွန်၏အတိတ်ဘယ်ကစစ်လွတ်ခြင်းခံရသည်ဟုဆိုလို၏ဤသို့ဖြင့်ထိုသူသည်တွား၍စစ်ကြောသဖြင့်မျက်စိမြင်လျက်ပြန်လာ၏ထို့ကြောင့်အင်းကြီးချင်းများနှင့်ယခင်ကထိုမျက်မြင်မြင်တောင်းစားနေသည်ကိုမြင်ဘူးသူတို့ကဤသူသည်ထံ၍တောင်းစားလေရှိသူမဟုတ်လောဟုဆိုကြ၏အချို့ကသူသည်ထိုသူပင်ဖြစ်သည်ဟုဆိုကြ၏အချို့ကမူသူသည်ထိုသူမဟုတ်သို့သောသူသည်ထိုသူနှင့်တူသည်ဟုဆိုကြ၏သူကိုယ်တိုင်ကမူကငါသည်ထိုသူပင်ဖြစ်သည်ဟုဆို၏ထောက်အခါသူတို့ကသို့ဖြင့်လင်တင်သည်မိကဲ့သို့မျက်စိအလင်းပြန်ရသည်နည်းဟုသူအားမေးလေ၏သူကယေရှုမည်ရှိသောသူသည်ရှွတ်အနှဲငယ်ကိုပြုလုပ်၍ငါ၏မျက်စိကိုလူးပြီးလင်ငါအားစီလွန်ရေကန်သို့တွား၍စစ်ကြောလောဟုဆိုလေ၏ထို့ကြောင့်ငါသည်တွား၍စစ်ကြောသောအခါမျက်စိပြန်ပြန်လာသည်ဟုပြန်ဖြေလေ၏သူတို့ကလည်းထိုသူသည်အဘယ်မှနည်းဟုသူအားမေးလင်ထိုသူကငါမသိပါဟုမျက်မမြင်ကဆို၏သူတို့သည်ယခင်ကမျက်မမြင်ဖြစ်ခဲ့ဘူးသူကိုပါရိဇေယုတို့ထံသို့ခေါ်ဆောင်ခဲ့ကြ၏ယေရှုသည်ရှင်ကိုလှုပ်လျက်မျက်မြင်ကိုမျက်စိပြန်မြင်စေတော်မူသောနေ့ကဥပုပ်နေ့ဖြစ်သည်ပါရိဇေယုတို့သည်ထိုသူ၏မျက်စိကိုမိကဲ့သို့အလင်းရလာပုံကိုသူအားတဖန်မေးကြပြန်၏သူကလည်းထိုသူသည်အကျွန်ုပ်၏မျက်စိကိုရှွတ်နှင့်လူပေ၍အကျွန်ုပ်သည်စိတ်လိုက်သောအခါမျက်စိမြင်လာပါသည်ဟုသူတို့အားဆို၏ပါရိဇေယုချို့တို့ကထိုသူသည်ဥပုပ်နေ့ကိုမဆောင်ထိန်သောကြောင့်ဖျားသခင်ထံမှကြွလာသောသူမဖြစ်နိုင်ရဟုဆိုကြ၏အခြားသူတို့မူကားအပြစ်ရှိသောသူသည်ဤနမိတ်လက္ခဏာများကိုမိကဲ့သို့ပြနိုင်မည်နည်းဟုဆိုကြ၏ဤသို့ဖြင့်သူတို့အချင်းချင်းစိတ်သဘောထားကွဲလွဲကြ၏ထို့ကြောင့်သူတို့သည်မျက်မမြင်ဖြစ်ခဲ့သူအားထိုသူသည်တိမျက်စိကိုပြန်မြင်စေသည်ဖြစ်၍တင်သည်ထိုသူ၏အကြောင်းကိုမိတို့ဆိုမည်နည်းဟုတဖန်မိကြပြန်၏သူကလည်းထိုသူသည်ပရောဖက်ဖြစ်ပါသည်ဟုဖြေကြားလေ၏တို့ရတွင်ဂျူးလူမျိုးတို့သည်ထိုသူမျက်စိမမြင်ခဲ့ကြောင်းကို၎င်းယခုမျက်စိမြင်လာသည်ကို၎င်းမယုံကြည်သဖြင့်မျက်စိပြန်မြင်လာသောသူ၏မိဘများကိုခေါ်၍သူသည်မွေးကြဲကပင်မျက်စိမမြင်ဟုတင်တို့ဆိုကြသည်တင်တို့၏သားဖြစ်သော်သို့ဖြစ်လျင်သူသည်ယခုမိကဲ့သို့မျက်စိမြင်လာသည်ဟုမေးကြ၏သူ၏မိဘတို့ကဤသူသည်အကျွန်ုပ်၏သားဖြစ်ပြီးသူသည်မွေးကင်းစားကပြင်မျက်စိမမြင်သောသူဖြစ်သည်ကိုကျွန်ုပ်တို့သိပါ၏သို့သောသူမိကဲ့သို့မျက်စိပြန်မြင်လာသည်ကို၎င်းမိသူကသူ့ကိုမျက်စိဖွင့်ပေးသည်ကို၎င်းကျွန်ုပ်တို့မသိပါသူ့ကိုမေးကြည့်ပါသူသည်အရွယ်ရောက်ပါပြီသူသည်မိမိအကြောင်းကိုကိုယ်ကိုယ်တိုင်ပြောပြပါလိမ့်မည်ဟုဖြေကြားလေ၏သူ၏မိဘတို့သည်ဂျူးလူမျိုးတို့ကိုကြောက်ရွံ့သောကြောင့်ဤသို့ဖြေကြားခြင်းဖြစ်၏အဘယ်ကြောင့်ဆိုသောပစုံတစ်ယောက်ကကိုတော်သည်ခရစ်တော်ဖြစ်သည်ဟုဝန်ခံလျက်ထိုသူကိုတရားစီရင်မှနှင်ထုတ်ရန်ဂျူးလူမျိုးတို့သည်သဘောတူဆုံးဖြတ်ကြသောကြောင့်ဖြစ်၏ထို့ကြောင့်သူ၏မိဘတို့သည်သူသည်အရွယ်ရောက်ပြီးဖြစ်၍သူကိုမေးပါဟုဆိုကြခြင်းဖြစ်၏ထို့အခါဖာရိစေဦးတို့သည်မျက်မမြင်ဖြစ်ခဲ့ဘူးသူကိုဒုတိယအကြိမ်ခေါ်၍တင်သည်ဖျားသခင်ကိုချီးမွမ်းထွားပနာပြုလောထိုသူသည်အပြစ်ရှိသောသူဖြစ်သောကြောင့်မာရုတိပြီဟုသူအားဆိုလေ၏မျက်စိပြန်မြင်လာသူကလည်းထိုသူသည်အပြစ်ရှိသူဖြစ်သည်မဖြစ်သည်ကိုအကျွန်ုပ်မသိပါအကျွန်ုပ်သည်ယခင်ကမျက်စိမမြင်ဘဲယခုမျက်စိပြန်မြင်လာသည်ဆိုသည့်အချက်တစ်ခုကိုမူသိသည်ဟုပြန်ဖြေလေ၏ထိုသူတို့ကသူသည်သ
င့်ကိုမိကတ်တို့ပြုတ်တနည်းတင့်မျက်စိတဲကိုမိကတ်တို့ပြန်မြန်စေတနည်းဟုသူအားမေးကြ၏သူကလည်းတင့်တို့အားအကျွန်ုပ်ပြောပြပြီးဖြစ်၏သို့သောတင့်တို့နားမထောင်ခဲ့ကြအဘယ်ကြောင့်တင့်တို့ထမှန်ကြားလို့ကြပါသည်တင်တို့စီလေသူဤတပည့်ဖြစ်လို့ကြသောကြောင့်လောဟုသူတို့အားပြန်ပြောလေ၏ထိုအခါသူတို့သည်သူအားကဲ့ရဲ့ကြပြီးတင်သာလျင်ထိုသူဤတပည့်ဖြစ်၏ငါတို့မူကားမိုးစေဤတပည့်များဖြစ်၏ဖျားသခင်သည်မိုးစေအားဗျာဒိတ်ပေးတော်မူခဲ့ကြောင်းကိုငါတို့သိကြ၏ဤသူမူကားမိသည့်အရာမှလာသည်ကိုငါတို့မသိကြဟုဆို၏ထိုအခါသူကဤအမှုသည်အံ့ဖွယ်ကောင်းလာပြီထိုသူမိသူဖြစ်သည်ကိုတင်းတို့မသိကြသို့တော့ထိုသူသည်အကျွန်ုပ်၏မျက်စိကိုဖွင့်ပေးခဲ့၏ဖျားသခင်သည်အပြစ်ရှိသောသူအားနားညောင်းတော်မူကြောင်းအကျွန်ုပ်တို့သိကြ၏တို့ရာတွင်မိသူမဆိုဖျားသခင်ကိုစစ်ခိုးကိုးကွယ်သူတူဖြစ်ပြီးကိုတော်၏အလိုတော်ကိုဆောင်ရွက်ပါလင်ဖျားသခင်သည်ထိုသူကိုနားညောင်းတော်မူ၏မိုးရပါမျက်မြင်တူ၏မျက်စိကိုတစုံတစ်ယောက်ကမြင်နိုင်ဒီအကြောင်းကဘာဥကပဲမကြသဘူးဤသူသည်ဖျားသခင်ထံမှကြွလာသူမဟုတ်လျင်သူသည်မိတိအရာကိုတတ်နိုင်မည်နီမဟုတ်ပါဟုပြန်ဖြေလေ၏သူတို့ကလည်းတင်သည်တကိုယ်လုံးအပြစ်မကောင်းမှု၌မွေးဖွားခဲ့သူဖြစ်ပါလေငါတို့အားတွင်တင်နေတော်ဟုဆိုပြီးသူကိုရိုက်နှက်ကြ၏ဖာရိစေဦးတို့ကသူကိုနှင်ထုတ်လိုက်ကြောင်းယေရှုကြားတော်မူ၍သူကိုတွေ့သောအခါတင်သည်လူသားကိုယုံကြည်ပါသလိုဟုသူအားမိတော်မူသည်သူကလည်းသခင်ထိုသူကအဘယ်သူနည်းအကျွန်ုပ်သည်သူကိုယုံကြည်နိုင်ရန်အကျွန်ုပ်အားပြောပါဟုပြန်၍လျှောက်တော်လဲယေရှုကတင်သည်ထိုသူကိုမြင်ခက်ပြီးလေပြီယခုတင်နှင့်စကားပြောသောသူသည်ထိုသူပင်ဖြစ်သည်ဟုမိန်တော်မူ၏သူကလည်းသခင်အကျွန်ုပ်ယုံကြည်ပါသည်ဟုပြောဆို၍ကိုတော်ကိုပြဝှက်ရှိခိုးလေ၏ယေရှုကလည်းမျက်စိမမြင်နိုင်သောသူကိုမျက်စိအလဲရစေ၍မြင်သောသူတို့ကိုမျက်စိကန်းကြစေခြင်းငါစည်ရင်ဆုံးဖြတ်ရန်ဤလောကသို့ငါကြွလာခဲ့သည်ဟုမိန်တော်မူ၏ကိုရော၏အနိနာရက်တော်မူသောဖာရိစေဦးအချို့သည်ထိုစကားကိုကြားကြလျှင်ကိုရောအားအကျွန်ုပ်တို့သည်လည်းမျက်မမြင်များဖြစ်ကြသလားဟုဆိုလေ၏ယေရှုကသင်တို့သည်မျက်မမြင်များဖြစ်ခဲ့ကြပါလျှင်သင်တို့၌အပြစ်ရှိလိမ့်မည်မဟုတ်အခုမူကားတင်တို့ဒီငါတို့ဒီမျက်စိမြင်ပါသည်ဟုဆိုကြသဖြင့်တင်တို့၏အပြစ်သည်ပြည့်လျက်ရှိသည်ဟုမိန့်တော်မူ၏ဤဒီကားယေရှုခရစ်သုခေဤမြတ်တော်ဧဝံဂေလိတရားတော်ပေသည칠라ဇွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့ဝါရွင်းကာလစရုထတနုံနေနေမှာဖတ်ရတဲ့ကျမ်းစာကတော့ရှင်ယောဟန်အခန်းကြီး9အခန်းငယ်1မှ41အထိဖြစ်ပါတယ်။ယနေ့ဖတ်ရတဲ့ဧဝံဂေလိကျမ်းစာမှာမွေးရပါမျက်မမြင်တဦးကိုသခင်ယေရှုကသူ့မျက်စိကိုရှုံတဲ့လူပြီးစီလိုလို့ခေါ်တဲ့ရေကမှာရေစေးခိုင်းလိုက်တဲ့အခါမျက်စိပြားမြင်လာတာကိုဖတ်ရပါတယ်။မျက်စိပြားမြင်လာတဲ့အခါမှာတော့သခင်ယေရှုကသူ့အနာမှာမရှိတော့တာကြောင့်သူ့ကိုကူးတပေးလိုက်တဲ့သူဟာသခင်ယေရှုမှသိထားပေမဲ့သခင်ယေရှုကိုသူကမမြင်လိုက်ရပါဘူးမွေးရပါမျက်မမြင်ကိုမျက်စိကောင်းလာအောင်လှုပ်ပေးလိုက်တဲ့ဖခင်ရဲ့တကိုယ်တော်ကိုလူတွေကအမျိုးမျိုးတုံ့ပြန်ကြတာကိုတွေ့ရပါတယ်ပထမတုံ့ပြန်လာကြတဲ့အဖွဲ့ကတော့သူ့ရဲ့အိမ်နီးနာချင်းတွေဖြစ်ပါတယ်အိမ်နီးနာချင်းတွေကသူမွေးကလေးကမျက်စိမမြင်တာကိုသိကြတယ်တောင်းစားနေတာကိုသိကြတယ်အခုမျက်စိပြားမြင်လာတဲ့သူကိုယ်တိုင်ကယေရှုဆိုတဲ့သူသည်ရှင်အနေငယ်ပြုတ်လုံ၍ငါဤမျက်စိကိုလူပြီးလျင်စီလုံးရေကန်တို့တွား၍စေကြောလောဟုဆိုပါ၏ထို့ကြောင့်ငါသည်တွား၍စေကြောသောအခါမျက်စိပြားမြင်လာပါသည်ဟုပြန်ဖြေလေ၏တဲ့အိနိနာချင်းတွေကလည်းယေရှုဆိုတဲ့ဖျားရှင်ကိုယုံကြည်လာရမယ့်အစားအံ့ဩယုံနဲ့ပဲပြီးသွားပါတယ်ကျွန်တော်တို့လည်းယေရှုဖျားရှင်ပြတော်မူတဲ့တကိုးတွေကိုကျမ်းစာတော်မြတ်မှဖတ်ရှုကြားနာရတဲ့အခါအ
အံ့ဩနေုံပဲလားယေရှုဖျားရှင်ကမျက်စိမမြင်တဲ့လူကိုပြန်မြင်အောင်တကိုးနဲ့လှုပ်တာမပြောနဲ့တည်တဲ့လူကိုတောင်တေယာမပြန်ရှင်ဇေနိုင်တဲ့ဖျားဖြစ်တယ်ဆိုတာကိုသိကြပြီးသားဖြစ်မှာပါဒါကိုတင်ကအံ့ဩပြီးပြီးရော်တာတင့်ရဲ့ဖျားရှင်အသက်ပေးနိုင်တဲ့ဖျားရှင်ဖြစ်တယ်ဆိုတာကိုရောမယုံကြည်တော့ဘူးလားမျက်စိပြန်မြင်စေတဲ့ယေရှုဖျားရှင်ရဲ့တကူကိုတုံ့ပြန်လာတဲ့ဒုတိယအဖွဲ့ကတော့ဖာရိစေယူအဖွဲ့ပဲဖြစ်ပါတယ်ဖာရိစေယူတွေကယေရှုဖျားရှင်ကိုယုံကြည်ရမှစိုးရိမ်လို့အမျိုးမျိုးမေးမြန်းပြီးမျက်စိပြန်မြင်အောင်လုပ်ပေးတဲ့ယေရှုဟာဖျားမဟုတ်နိုင်ဘူးလူကောင်းမဟုတ်နိုင်ဘူးလို့ပြောကျင်နေကြပါတယ်ဒါပေမဲ့သူတို့ကဘလောက်ပဲညင်းပယ်နေပါစေမွေးရပါမျက်မြင်မြင်ကတော့ပြန်မြင်သွားပြီယေရှုဖျားရှင်အပေါ်ယုံကြည်သက်ဝင်ပြီးသူ့ဘဝတစ်လျှောက်လုံးဖျားကိုယုံကြည်ကိုးကွယ်သူဖြစ်ပြောင်းလဲသွားပြီဖာရိစေယူတွေကတော့မယုံရအောင်လို့အမျိုးမျိုးစုံစမ်းမေးမြန်းပြီးအလုံးရှုပ်နေကြတုံးပါပဲကျွန်တော်တို့လည်းဖျားရှင်ရဲ့တကူကိုခံစားရပြီးပြောင်းလဲသွားကြတဲ့သူတော်ကောင်းတွေရဲ့တသက်ခံချက်တွေကိုသိနေကြားနေရဲ့သားနဲ့ဖျားကိုလက်မခံခြင်းကြဘူးကိုယ်တိုင်ပြုပြင်ပြောင်းလဲဖို့အတွက်လည်းစိတ်မဝင်စားကြဘူးတော်တော်ကန်းတဲ့လူတွေပဲမျက်စိကောင်းနေရဲ့သားနဲ့ဖျားကိုမမြင်ဘူးမွေးရပါမျက်မမြင်ကမှယုံကြည်ရှိရှိစဉ်းစားတတ်သေးတယ်ဖာရိစေဦးတွေကမျက်စိပြားမြင်လာတဲ့သူကိုဘယ်လိုပြောသလဲဆိုရင်မင်းကိုမျက်စိပြန်ကောင်းစေတဲ့သူကလူကောင်းမဟုတ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့သူကဥပုံနေမှာမျက်စိကိုကုသပေးလို့တဲ့ဥပုံနေမှာအလုံးမလုံးရဘူးဒါကြောင့်မင်းကိုကုသပေးတဲ့ယေရှုဟာဖျားသခင်ထံမှကြွလာတဲ့သူမဖြစ်နိုင်ဘူးလို့ပြောကြပါတယ်ဒီခါငွေကလေးကမျက်စိကန်းတဲ့လူကဘာသာရေးပညာရှင်တွေကိုဘယ်လိုသင်ငန်းစာပေးလိုက်တယ်လဲဆိုတော့ယေရှုဟာအပြစ်ရှိတဲ့သူဖြစ်တယ်ဆိုရင်ယေရှုတောင်းလျှောက်တဲ့အတိုင်းဖျားကတကူလှုပ်ပေးပါမလားမွေးရပါမျက်မမြင်ရဲ့မျက်စိကိုပြန်မြင်အောင်လှုပ်ပေးနိုင်တယ်ဆိုတာကဘာဥကရေကမကြားဘူးပါဘူးဤသူသည်ဖျားသခင်ထံတော်မှကြွလာသူမဟုတ်လျင်သူသည်ဘာတကူမှလှုပ်နိုင်မှာမဟုတ်ပါဘူးလို့ပြောလိုက်ပါတယ်ဖာရိစေယူတွေမယုံနိုင်တာကတက်သေးပြချက်တွေမလုံလောက်လို့မဟုတ်ပါဘူးသခင်ယေရှုရဲ့ထင်ပေါ်ကြော်ကြားမှုကိုမနာလိုလို့ဖျားကိုလက်မခံခြင်းလို့သာဖြစ်ပါတယ်ယိုးသားတဲ့လူတိုင်းကဖျားရဲ့တကူကိုမြင်ရရင်ချက်ချင်းအမှန်အတိုင်းယုံကြည်လာကြတယ်ကျွန်တော်တို့လည်းသခင်ယေရှုသေရာမှပြန်ရှင်တယ်ဆိုတာသိကြတယ်ဒါပေမဲ့အလုံးကမတုံမလှုပ်ပါပဲစကားတဲ့တောင်ထဲ့မပြောကြပါဘူးဘာမှလည်းပြောင်းလဲမလာကြတာကိုအံ့ဩမိပါတယ်မွေးရပါမျက်မမြင်ကိုပြားမြင်စေတဲ့တကူကိုမြင်ပြီးတော့တုံပြန်လာတဲ့တတ္တယအဖွဲကတော့မျက်မမြင်ရဲ့မိဘတွေဖြစ်ပါတယ်သူတို့ရဲ့သားကိုသခင်ယေရှုကမျက်စိပြားမြင်အောင်တကူတော်နဲ့ကုသပျောက်ကင်းစေလို့မိဘတွေကသခင်ယေရှုကိုဖျားအဖြစ်ယုံကြည်လက်ခံကြပေမဲ့ဖာရိစေယူတွေကလာမေးတဲ့အခါသူတို့ယုံကြည်တာကိုမပြောရဲကြဘူးသူတို့ကယုံတော့ယုံတယ်ဒါပေမဲ့သူတို့ယုံတာကိုသူတို့တသက်မခံရဲတဲ့အဖွဲဖြစ်ပါတယ်မွေးရပါမျက်မြင်မြင်ကိုပြားမြင်စေတဲ့တကူကိုမြင်ပြီးတော့တုံ့ပြန်တဲ့နောက်ဆုံးအဖွဲကတော့ကာယကရှင်မျက်မမြင်ကိုတိုင်ပါပဲသူကိုတိုင်ခံစားရတယ်ယေရှုဖျားရှင်နဲ့သူကိုတိုင်ထိတွေ့ခံစားရတယ်ဖျားကိုသိတယ်ဒါကြောင့်ဘယ်သူကပဲစန့်ကျင်နေပါစေသူကတော့သူယုံကြည်တဲ့အတိုင်းဝန်ခံရဲတယ်ပြောင်းလဲရဲတယ်ဖျားတကယ်ရှိတယ်ဆိုတာလူတိုင်းကိုတသက်ခံရဲတယ်ကျွန်တော်တို့လည်းဖျားနဲ့ထိတွေ့ခံစားမိအောင်အခြေအနေတွေပေးပါမျက်မမြင်ရဲ့ယုံကြည်ခြင်းဟာတ
တဖြည်းဖြည်းတိုးဝါလာတယ်လို့နောက်ဆုံးမှာယေရှုဖျားရှင်ကိုသခင်ကျွန်ုပ်ယုံကြည်ပါ၏ဆိုပြီးပြဝေရှ िख ိုးပါတယ်ယေရှုဖျားရှင်ကိုကျွန်ုပ်တို့ရဲ့ဘဝတွေရဲ့အရှင်သခင်ကျွန်တော်တို့ကိုထာဝရအသက်ပေးနိုင်တဲ့ဖျားအဖြစ်ယုံကြည်လက်ခံကြပါစို့နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ။ညလုံးတော်တော်မူသောပုဂ္ဂိုလ်မင်းကြီးဘနေဒစ်သ်စစ်စတင်ရဲ့ဝိညာဉ်တွေဆူတောင်းမြေတာ။ထာဝရသူရင်းဖြစ်တော်မူသောအိုဘာဖျားသခင်ကိုရိုရှင်၏အစီကံပုဂ္ဂိုလ်မင်းကြီးဘနေဒစ်တွေကိုရို၏လူမျိုးတော်အပေါင်းကတောင်းလျှောက်တော်မူသောဆူတောင်းတန်ကိုနာညောင်းတော်မူပါကိုယ်တော်ရှင်၌တစ္ဆာရှိသောအစီခံများအားဂရိထားတော်မူသောစုကျေးဇူးတော်များကိုကိုရိုရှင်၏တနာကရုဏာတော်အားဖြင့်ပုဂ္ဂိုလ်မင်းကြီးဘနေဒစ်အပေါ်သို့တော်လောင်းတော်မူပါခွင့်လွှတ်ခြင်းနှင့်ချစ်ခြင်းမေတ္တာ၏နည်းနည်းပွေများအားလောကကမ္ဘာပေါ်တွင်စီမံပြတ်သားခဲ့သောယဟန်မင်းကြီးဘနေဒစ်သည်ကိုရိုဖျားရှင်၏အတူကောင်းကင်နိုင်ငံတော်တွင်အစဉ်ထာဝရဆံမြန်းရပါစေကိုယ်တော်ရှင်ဉာဏ်အမျော်မြင်နဲ့ချစ်ချင်းမြတ်တော်၌ကိုရောဤအစီခံရဟန်းမင်းကြီးဘနေဒစ်အားအသင်းတော်တရက်လုံးအပေါ်တွင်တင်တော်မူသည့်ဆင်ရဖြစ်စေတော်မူခဲ့ပြီသည်ရဟန်းမင်းကြီးဘနေဒစ်သည်ခရစ်တော်၏အမှုတော်အားလောကကမ္ဘာပေါ်တွင်တာဝန်ကျေပြွန်စွာထမ်းဆောင်နိုင်ခဲ့ပါသည်ကိုရောရှင်၏သားတော်ယေရှုခရစ်တော်သည်ရဟန်းမင်းကြီးဘနေဒစ်အားထာဝရအသက်တာသို့ကြိုဆိုလက်ခံတော်မူပါကိုယ်တော်ရှင်၏ဒိုးစုတော်တွေယဟန်မြတ်အဖြစ်ခန့်အပ်ထားတော်မူသောယဟန်မင်းကြီးဘနေဒစ်အားကိုရော၏ကောင်းကင်နိုင်ငံတော်၌အခြားယဟန်တော်များနှင့်အတူအစဉ်ထာဝရလက်ခံထားတော်မူပါကိုရော်ရှင်၏အစီကံယဟန်မင်းကြီးဘနေဒစ်အားထာဝရဒုက္ခပျော်ရွှင်ခြင်းစုကိုပေးသနာတော်မူပါကျွန်တို့တွေထားတော်မူသောကိုရော်ရှင်၏တနာကရုဏာတော်အားကိုရော်ရှင်၏ချစ်ချင်းမေတ္တာကျေးဇူးတော်အဖြစ်မှတ်ယူလက်ခံတော်မူပါကိုယ်တော်ရှင်၏အစီကံရဟန်းမင်းကြီးဘနေဒစ်အားကိုယ်တော်ရှင်၏တနာကရုဏာတော်၌ကျွန်တို့အနံပါသည်လောကမိသားစုအတိုက်အဝန်းတွင်ရဟန်းမင်းကြီးဘနေဒစ်သည်ကိုယ်တော်ရှင်၏ငြိမ်းချမ်းခြင်းနှင့်ချစ်ချင်းမေတ္တာစံနမူနာကောင်းဖြစ်ပါသည်ကိုယ်တော်ရှင်၏မွတ်မြတ်သောရဟန္တာများနှင့်အတူအစဉ်ထာဝရပျော်စံရမည်ဆုကျေးဇူးတော်အားရဟန်းမင်းကြီးဘနေဒစ်ရရှိတော်မူပါစေအာမင်
မင်္ဂလာပါရှင် Radio Veritas Asia အာရှတမတရားတောင်ဝေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငောင်းပါအပ်ပါတယ် RVE မြန်မာစီစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.